အားလုံးမင်္ဂလာပါမင်္ဂလာပါဒီနေ့တော့ဒီလိုသားဖန်ရောလူရဲ့လေးမိကဝါဝါပြောင်းသွားတယ်ဒီရဲ့အမေပေါ့နော်ဒေါ်စင်ကျော်ရင်တို့ရဲ့ကောင်းမှုကုသိုလ်လေးပြုလုပ်ပါတယ်အဲ့လိုပြုလုပ်တဲ့ကောင်းမှုကုသိုလ်လေးတွေကိုတငယ်ချင်းတွေလည်းအဲထပ်တူအများရနိုင်အောင်ဟိုတာရုခေါ်နိုင်အောင်မြှားပေးဝေခြင်းဖြစ်ပါတယ်အားလုံးလည်းခေါ်နိုင်ကြပါစေထပ်တူအများရကြပါစေပင်တဲ့တူကုသိုလ်လေးလုပ်ဖြစ်ပါတယ်ကျေးဇူးပါဒီကနေ့စက်တင်ဘာ10ရက်2022မှာလွန်ခဲ့တဲ့4နှစ်ကဘဝတစ်ပါးကိုကူးပြောင်းသွားတဲ့တရားကျေးဇူးရှင်မိခင်ကြီးအင်္ဂါသမီးဒေါ်စန်ဒီကျော်တွင်အတွက်ရည်စူးပြီးတော့သူရဲ့အဖေနဲ့အတူကောင်းမှုကုသိုလ်တွေကိုမိုးကုတ်ကျောင်းမှတန်ကာတော်များအားစွမ်းများစက္ကလူတန်းခြင်းစီစံနဲ့တကွဝတ္ထုများစက္ကလူတန်းခြင်းကောင်းမှုကုသိုလ်တွေကိုပြုလုပ်ပါတယ်အမေလည်းဤကောင်းမှုကုသိုလ်တွေကိုအမျှရပြီးတော့မြန်မာရဘုံဘဝရောက်ရှိစေရန်နဲ့တငယ်ချင်းများလည်းဤမှတ်တမ်းလေးကိုကြည့်ရှုပြီးတာရုခေါ်ကထပ်တူကုသိုလ်ရစေရန်ဤဗီဒီယိုလေးကိုမျှဝေလိုက်ခြင်းဖြစ်ပါတယ်အားလုံးမျှရပြီးချမ်းသာကြပါစေကျေးဇူးတင်ပါတယ်